အားလုံးမင်္ဂလာပါဒီတစ်ခါမှာတော့ကျွန်တော် form ဖွင့်မိကြောင်းပြောပါမယ်ကျွန်တော်တို့စာသားတွေကိုမျိုးစုံဖော်ပြတဲ့အမှာကိုကြိုက်ရာ form ကိုကျွန်တော်တို့ကရွေးကြလိမ့်မယ်စာရိုက်ရင်မယ်ကျွန်တော်တို့ကတခါတည်းကြတဲ့ဆိုဇော်ကြီးနဲ့ရိုက်တာရှိတယ်ဒါမှမဟုတ်အင်္ဂလိပ်စာရိုက်လို့ဆိုရှင်ကျွန်တော်တို့ဒီ The Homa တို့နော် Time New Roman တို့ကတော့ရိုက်တာရှိတယ်အဲ့ဒါတော့ Microsoft Office ပေါ့နော် Office ကိုအခြေခံစာရိုက်စာရိုက်ကိုတက်တဲ့လူတိုင်းသိပါတယ်အဲ့တော့အဲ့တော့ကျွန်တော်တို့ကရေးမယ်ဆိုရှင်ကျွန်တော်အရင်ဆုံးဒီမှာ Family ပါ form family task ကိုကျွန်တော်တို့လုပ်ဖို့တက်ကျွန်တော်ကြိုးပြီးတော့ရေးထားပါတယ် form family task ဆိုတော့ကျွန်တော် paragraph လေးတစ်ခုထည့်တာเนาะအဲ့တော့အဲ့ဒါကိုထည့်ခြင်းရှိချင် paragraph ကိုဒီလိုရေးလိုက်ရပါတယ်ဒါကတော့ html link ကိုလိုက်ရရေးတာပါဒါကတော့ html ပေါ့เนาะ html element ပေါ့เนาะ html element ကို direct ခေါ်တာပါအဲ့တော့ p အားလုံးတက်ရောက်ပါတယ်ဒါကတော့ p မှာရှိတဲ့ class ပေါ့เนาะ class ဆိုဥပမာဆို p class ဆိုပြီးတော့ p ရဲ့ class1ဆိုခေါ်တာကသူ့ရဲ့ class 1ကိုခေါ်တာပါအဲ့တော့ဒါကဒီလိုဖြစ်ပါတယ် p 1ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာလို့လို့ချက်ကျွန်တော်ကဘာလို့လို့ရလဲဆိုတော့ကျွန်တော်က form family ကိုရလို့ရ form family ကိုကျွန်တော်ကဒီစိုက်တာပြီးလို့ရပါဒီမှာတော့ကျွန်တော်ခဏလေး comment လေးပြန်ပေးရအဲ့တော့ကျွန်တော်ဒီဟာလေးကို result လေးကိုကြည့်အောင်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်ဖွင့်ကြည့်မယ်form family exercise ရဲ့ file ကိုဖတ်ကြည့်ရှင်ဒီလိုပုံစံပြရပါမယ်အဲ့တော့ကျွန်တော်ဒါကိုကျွန်တော်ဖြတ်လိုက်ပါเนาะအဲ့တော့ကျွန်တော်ကဒါကို a ရာလို့ပြရတယ် okay ဒါကိုကြည့်နေเนาะဒီပုံစံလေးကနေပြီးတော့ပြောင်းသွားတာတွေ့ရပါမယ်ကိုကြိုက်တဲ့ form နေလဲပြောင်းသွားမှာဆိုရင် the home တော့ကျွန်တော်တို့သိရ the home အဲ့မျိုးတွေလဲပြောင်းကြည့်ရပါတယ်ကိုကြိုက်တဲ့ဥမာဇော်ကြီးတို့ဘာလို့လဲပြောင်းလို့ရတယ်เนาะကိုကြိုက်တာကိုပြောင်းလို့ရပါဒီ form family နဲ့ကျွန်တော်တို့ကပြောင်းလို့ရပါအဲ့တော့ကျွန်တော်တို့ကနောက်တစ်ခုသိနေတာ form family နဲ့သိနေတာက form sign ပေါ့ form sign ပေါ့ form sign ကတော့ဘာလို့ဆိုတော့သူကနှစ်ခုရှိပါကျွန်တော်တို့ကစာတေးအောင်ညအဆောင်နဲ့ပြမှာဘိုးနဲ့ပြမှာအဲနောက်တစ်ခုကကျတော့ item လေးပေါ့အဆန်းနဲ့ပြမှာတဲ့နဲ့ပြမှာအောက်မှာ line တာမလားတပါ့ကိုရှိအဲ့တော့ form sign ဘိုးလို့ပြလိုက်လို့ရှိရှင်ကျွန်တော်ဘာလဲ sorry form sign ကျွန်တော်တို့ normal လို့ပြလိုက် normal အတိုင်းပြမယ်တကယ်လို့ form sign ကိုကျွန်တော်တို့ကဒီမှာစာလုံးဆိုင် item list လို့ရေးလိုက်မယ်ရေးလိုက်လို့ရှိရှိကျွန်တော်ကစာလုံးဆောင်နေဖြစ်သွားတာတွေ့ရပါတယ်ကိုယ့်အကူစမ်းကြည့်ပါအားလုံးကြည့်ကြပါ